အဲ့တော့ကျွန်တော်တို့ cardiovascular system ကြီးရဲ့အပိုင်းနှစ်ပေါ့နော်ကျောက်ပါပြီအဲ့တော့အပိုင်းနှစ်မှာကျွန်တော်ဘာကိုပြောမှာလဲဆိုတော့ heart diseases in children ကိုပြောပါမယ်အဲ့တော့ကလေးမှာဖြစ်တတ်တဲ့နှလုံးရောဂါတွေကဘာတွေလဲကျွန်တော်တို့အကျဉ်းမြင်းတော့ခြုံပြီးတော့တည်ထားဖို့လုပ်မယ်အဲ့တော့ heart diseases in children ဒီနေရတော့ဘာတွေရှိမလဲဆိုတော့ကျွန်တော်တို့ကကျွန်တော်ကနှစ်ပိုင်းခွဲထားပါတယ် congenital heart disease နဲ့ acquired heart disease ဆိုပြီးတော့မှခွဲထားပါတယ်နော်အဲ့တော့မျိုးရဘာကြောင့်ပါလာကြဲကမျိုးကြဲကပါလာတာဒီ heart disease တွေဟာဓမျိုး जीरो မှာဖြစ်တဲ့하르디ซิ స్ တွေက2မျိုးရှိတယ်။အရင်ဆုံးနေနဲ့ဘာကိုပြောမလဲဆိုတော့ congenital heart disease တွေအကြောင်းပြောပါမှာဖြစ်ပါတယ်။အဲ့တော့ congenital heart disease မှာ2မျိုးထပ်ပြောထားတယ်။ထပ်ခွဲထားတယ်။ cyanotic congenital heart disease နဲ့ cyanotic congenital heart disease ပျာတဲ့ heart disease နဲ့မပျာတဲ့ heart disease နှစ်ခုခွဲခွဲထားပါတယ်။ ဤဆိုင်တို့တွေ့ကြနေတဲ့ heart disease မှာဘာတွေရှိမလဲဆိုတော့ဗာအမျိုးအစားတွေပါမလဲဒါကတော့ငယ်ငယ်ကတည်းကတချို့လဲအနေချင်းတည်ထားပြီးသားလူတွေလည်းရှိမယ်တို့တော့ကျွန်တော်ကဒီနေရာမှာခေါင်းစဉ်တွေကိုဓာရိုက်မသွားဘဲနဲ့ဘယ်လိုထက်ခွဲလายဆိုတော့သူတို့ရဲ့ pathology ပေါ်မှာမူတည်ပြီးတော့မှထက်ပြီးတော့ခွဲလဲ division ထက်လုပ်တယ်ဘာတွေလဲဆိုတော့ volume overload နဲ့ pressure overload ပေါ်မူတည်ပြီးတော့မှတဲ့ဒီဤဆိုင်တို့တွေ့ကြနေတဲ့ heart disease တွေဖြစ်ပေါ်လာပါတယ်เนาะ volume overload pressure overload ရော volume overload ဘာကြောင့်ဖြစ်တာလဲပေါ့ volume overload တွေဘာကြောင့်ဖြစ်တာများလဲဆိုတော့ juddu တဲ့ left to right shunt ပေါ့ဘယ်ဘက်နှလုံးခန်းနေတဲ့ညာဘက်နှလုံးအခန်းနေရဲ့ကြားထဲမှာ shunt တစ်ခုရှိနေတဲ့အတွက်ကြောင့် left to right shunt အရှိက episode 1မှာပြောခဲ့တဲ့ကျွန်တော်တို့ဘာလဲဆိုတော့ fetal transitional circulation ကိုရောက်လာ fetal ကနေ transitional ကိုပြောင်းလေ့အချိန်မှာ left side တဲ့ systemic blood pressure တက်လာပြီး pulmonary blood pressure ကျသွားတဲ့အတွက်ကြောင့်မလို့သွေးတွေသည် left to right စီးပါတယ် တကယ်လို့များအဲ့ဒီချိန်မှာအပေါက်တရားမပိတ်ဘဲနဲ့ပွင့်ရဂျန်ဒီခဲ့ရင်ဒုမဟုတ် congenital heart defect တခုခုဂျန်ဒီခဲ့ရင်ရှိနေခဲ့ရင် left to right shunt ဆိုပြီးစီးတတ်ပါတယ် left to right shunt စီးတဲ့အတွက်ကြောင့်ဘယ်ဘက်အခန်းကသွေးညဘက်အခန်းကိုတွားကုန်တဲ့အတွက်ကြောင့် volume overload ရဲ့ danger ကိုညဘက်အခန်းကခံစားရပါမယ်အဲ့ဒီအခါမှာ volume overload ကြောင့်မလို့ဖြစ်လာတဲ့နှလုံးရောဂါတွေရှိပါမယ်ဘာတွေလဲဆိုရ ན་ number 1 ventricular septal defect number 2 atrial septal defect nematon evsd လို့ခေါ်တာရှိမြဲနံမလေးရော pda ပေါ့เนาะအဲ့ဒီထဲမှာအများဆုံးတိကူတိရမှာတော့ vst ပေါ့သူကပါဆို very common ဖြစ်လို့ပါ25% of the congenital heart disease လောက်ဖြစ်ပါတယ်ဂျင်းနေ esd နဲ့ pda ကလည်းပြီးတင်ပါတယ် evsd ကတော့နည်းနည်းလေးဆောင်းမှာမေးတာရှားတယ်သို့တော့တိတော့တိရမြဲအပိုင်းနေမှာရှိတယ်နော်ဆက်သွားရအောင်နောက်တစ်ခု pressure overload ကြောင့်ဖြစ်လာတဲ့ heart disease တွေကိုပြောမြဲ pressure overload ကြောင့်ရောဘာလဲတအားညှိရလို့အား site ပြီးညှိရလို့ pressure overload ဖြစ်ပါတယ် အဲ့တော့ဘယ်လိုလူလူမျိုးလဲဆိုတော့ဘယ်အခြေမှတအားညှိရတယ်အပေါက်ပိတ်တဲ့အခါမျိုးတွေမှာတအားညှိရနိုင်မယ်နော်။သူ့ရဲ့ ventricle ကြီးအလုပ်ပိုလုပ်ရတယ်။ဒါကြောင့်မလို့ ventricular ရဲ့ outflow ထွက်မဲ့သွေးထွက်မဲ့အပေါက်တွေမှာတော်ပြီးတော့ obstruction ရရင်ကျွန်တော်တို့ pressure overload ကို ventricle ရကခန့်စားရမယ်။အဲ့ဒီခါမှာ pressure overload ဖြစ်တဲ့ congenital heart diseases တွေပါလေလဲဆိုတော့နံပါတ်၁ pulmonary stenosis pulmonary artery ကကျဉ်းနေတော့ pulmonary artery ကဘယ်ထရရညှိတာလဲဆိုတော့ RV ကညှိတာ။အဲ့တော့ RV မှာ labi pressure တအားအဆိုက်ပြီးညှိရတော့ ventriculary right ventricular pressure overload dan wo kan sa ya de heart disease po no na tuk khu ka raw it aortic stenosis tu wa ja raw aorta dai ko hnyet da lv ya ni hnyet da er lv ya le pressure overload dan wo kan sa ya de heart disease ba na tuk khu coaddition of the aorta e naw pai ja yin jino detail pyo ba me coaddition so ra ga ja raw aorta e yi ye tani ya ma twa pi lo jin na da ja mulo lv ya ar side hnyet ya de atwa jau tu le pressure overload dan wo kan sa ya ma phit ba na num le tricuspid stenosis triguspid valve ဆိုတာ RA နဲ့ RV ရဲ့ကြားမှာရှိတာ။ RA နဲ့ RV နဲ့ကြားမှာရှိတော့ RA ရဲကနေ RV ကိုသွေးတွေရောက်ဖို့ triguspid ကြီးနေတဲ့ triguspid ကို against လုပ်ပြီးညှိရတဲ့အတွက်ကြောင့် RA ဒီ pressure overload တန်ကိုခန်းဆားရမှာဖြစ်ပါတယ်။နောက်တစ်ခု mitral stenosis ဒီဘက်ကပေါ့နော်။ Mitral valve ကကြတော့ LA နဲ့ LV ကြားမှာရှိမှာ။အဲ့တော့ LAD against လုပ်ပြီးတော့ mitral stenosis ကိုညှိရတဲ့အတွက်ကြောင့် left atrium ကလည်း pressure overload တန်ကိုခန်းဆားရမှာဖြစ်ပါတယ်။နော်ဒီထိပဲကျွန်တော်ပြောမယ် God try itweet တင်ကတော့ဒါအ í common မဖြစ်တော့ကျွန်တော်ဒီမှာရှင်းထားခဲ့ပါဦးမယ်နော်နောက်တစ်ခုဒါဆိုရင် cyanide အပိုင်းပြီးသွားပြီ follow overload pressure overload ကြောင့်ဖြစ်တဲ့ဟာကြီးခွဲခဲ့ပြီနောက်တစ်ခုကတော့ cyanide ကိုကြာနေတဲ့ heart disease စစ်ဘာတွေပါမလဲဆိုတော့သူကြတော့သူလည်းကျွန်တော်တို့က pathology ရာထက်ခွဲအောင်မယ် pathology ရာထက်ခွဲရင် network blood flow နည်းလို့ပြရတာတခြား pulmonary blood flow များရဲ့တန်းနဲ့ပြရတဲ့အကြောင်းနှစ်ကြောင်းထက်ခွဲပါလေနော် အဲ့တော့ pulmonary blood flow နေပြီးတော့ pulmonary blood flow နေတယ်ဆိုတော့ right ventricle ကနေ pulmonary artery pulmonary artery ကနေ lungs ထဲကို oxygenate လုပ်ဖို့အတွက်ကျွန်တော်တို့ blood တွေပို့ပြီးမ आओ အဲ့ကြမှာ oxygenate လုပ်ပြီးတော့มา pulmonary vein ကနေပြန်သေး left atrium ကိုရောက်มาတကူလုံး oxygen ကောင်းကောင်းရပြီးတော့มาကျွန်တော်တို့ခန္ဓာကိုယ်က oxygenation ဖြစ်တာပေါ့เนาะအဲ့ဒီချိန်မှာ pulmonary outflow ကသွားပြီးတော့တစ်ခုခုပိတ်နေခဲ့လို့ obstruction ပေါ့ right ventricular ရဲ့ outflow မှာသွားပြီးတော့ပိတ်နေခဲ့ယင် ကလေးကဗายရတက်လေဆိုတော့အောက်ဆီဂျင်ဒေရှင်းကောင်းကောင်းမလုပ်နိုင်တော့ပြာနိုင်တာပေါ့တစ်ချက်အဲ့တော့ဒီမှာ obstruction to right ventricular outflow ဟုတ်ပြီ no, နော် outflow ပိတ်တာ outflow ပိတ်တာဒီအရေးပါတယ် outflow ဆ so ိုတာဘာကိ so ုပြောလဲဆိုတော့ right ventricular outflow ဒီ pulmonary artery မှာသွားပြီးတော့ပိတ်တာနောက်တစ်ခုကကြတော့ obstruction to right ventricular inflow inflow ဆ so ိုတော့ right ventricle ကိုဝယ်မဲ့ inflow ဆ so ိုတ so ော့ဘာလဲဆိုတော့ examiner tricuspid valve genea မျိုးတွေပေါ့เนาะအဲ့ဒီ tricuspid valve လို့ကျင်းနေတဲ့ stenosis တွေ atresia တွေဖြစ်နေတဲ့အခါမှာ right ventricle ကိုသွေးကောင်းကောင်းမရောက်တော့ right ventricle ကနေ pulmonary artery lance ကိုဆက်ပေးမဲ့တွေးရတယ်ကောင်းကောင်းမရတော့အဲ့ဒီအခါမှာ oxygenation ကောင်းကောင်းမလုပ်နိုင်တဲ့အတွက်ကြောင့်သူလည်းပြားနိုင်တာပေါ့အဲ့တော့ right ventricular outflow paida ရယ် inflow paida ရယ်နှစ်ခုကြောင့်မလို့ pulmonary blood flow ကျပြီးတော့ပြားတဲ့နှလုံးရောဂါကိုလည်းကျွန်တော်တို့ကသိရပါမှာမယ်နောက်တစ်ခု obstruction to ခုပြောခဲ့တဲ့ outflow 폐တဲ့တယ်။အဲထဲမှာပါနေလဲဆိုတော့ TOF เนาะကျွန်တော်နာမည်ကြီးပါတည်ကြမှာပါเนาะ Tetralogy of Fallot ဒီ pulmonary stenosis ပါတဲ့အတွက်အကြောင်းမလို့ outflow သွားပိတ်တဲ့အတွက်အကြောင်းဒီကောင်းဟစ် a cyanotic တယ်မှာထည့်ထားတယ် obstruction to RV outflow obstruction မှာထည့်ထားတယ်နောက်တစ်ခု pulmonary atresia pulmonary valve ကိုကလုံးဝ atresia ဆိုတော့အပေါက်ကိုမရှိဘူးပိတ်နေတာပြီးရင် intact septum ပေါ့เนาะ intact septum ဆိုတာဒီအလယ်အချိန်မလေးကိုကန့်ထားတဲ့ septum ကလည်းအပိတ်အဲတော့ beginia မှာအပိတ် အပောက်မရှိဘဲနဲ့အပိတ်ဖြစ်နေတဲ့အတွေ့အကြုံမလို့ပါမနရီအာတရီရဲ့ကိုသွားမဲ့ဘလတ်ဖလိုလုံးဝမရှိတဲ့အတွေ့အကြုံမလို့သူလည်းပြရတဲ့အထဲမှာထင်ထားပါတယ်ဒါကအောက်ဖလိုပိတ်တဲ့ဟာဒီပါနောက်တစ်ခုကကြတော့အင်ဖလိုအင်ဖလိုကြတော့ခုနကပြောခဲ့ပြီကျွန်တော်အရှိမပြောခဲ့တယ်ထရိုင်ဂက်စပစ်အထရီဇီယာရဲ့ TABVR เนาะ total anomalous venous return ဖြစ်ပါတယ်အဲ့တော့ပုံမှန်အဖြစ်တော့ total anomalous venous return ပေါ့ဒါနောက်မှကျွန်တော်ဆက်ပြီးတော့ရှင်းတော့မယ်เนาะအခုတော့နာမည်လောက်ပဲတည်ထားပြပါ นั่นก็ increase pulmonary flow ปะเนาะ pulmonary flow များเยอะแทนเนี่ยเปียะได้โอชั่นก็บาดิเลยเออ pathophysiology ยะตะบိုင်းပြီးသွားပြီးစာရင်တို့တက်မှာ pulmonary blood flow เนလို့เปียတာအခုကများရဲ့သန်းเนี่ยเปียလာတာဘာကြောင့်လဲ increase pulmonary flow ရှိတယ်တို့တော့เปียရတယ်ဘာကြောင့်လဲဆိုတော့ဒီအောက်မှာအနေနဲ့ပါ due to missing of the blood သွေးတွေနှစ်ခုရောမွေသွားလို့ဖြစ်ပါတယ်သွေးတွေမရောမွေသွားတယ်ဆိုတော့ systemic back ကသွေးเนี่ย pulmonary back ကသွေးနှစ်ခု missing ဖြစ်သွားတယ်။จ้ามาတစ်คู่คู่คันเลยรูปเนาะ shunt တစ်คู่คู่ shift นี่รูป mixing ဖြစ်ตัว่ายอกาแล้วสรเรา TGA รู้ขอบาร์ได้ transposition of great arteries ဖြစ်ไป great artery 2ชอง200จินลื้อนี่ดาวอูบอกบําพันอาพืชส่วน2มาจน detail บอกเมื่ออกรู้อาจารย์มิเลตี้เอาเนาะมัดชาบ8 order the lv ก็นี่ทั่วมา pulmonary artery the rv ก็นี่ทั่วมาอะไรไม่เข้าเบนเนี่ย a order ยาวเหยียดเปลี่ยนนี่ rv ก็นี่ลาทั่วตาอึดออ rv สร rv เนี่ย a order เนี่ยเสร็จดอ ဒီ oxygenated blood ဒီကိုတကူလုံးဖြန့်ထဲလိုက်တော့ပြာသွားနိုင်တာပေါ့เนาะတစ်ချက် now lv ကကျတော့ပုံမှန်ဆိုရင် oxygenated blood တွေကဘယ်ဟိုသွားมาလဲဆိုတော့တကူလုံးကို aorta နဲ့ဆက်ပြီးมาအခုကျတော့ pulmonary artery နဲ့လာဆက်တော့ lung ဆဲကိုမလူအပ်တဲ့သွေးတွေရောက်ကုန်တယ်ဒါကြောင့်မလို့ increase pulmonary blood flow ဖြစ်ရတဲ့အတိုင်းပြာရတဲ့အနေလျောတာဒီ tga ဖြစ်ပါတယ် transposition of great vessel လို့ခေါ်ပါမယ်เนาะဒါဆိုရင်ကျွန်တော်တို့ congenital heart disease ပြီးပြန်ပြောရင် နခုခွဲတယ်အီဆာနိုတစ်ဆိုင်နိုတစ်အကွန်ဂျင်နိုက်တယ်မှာအီဆာနိုတစ်မှာ volume overload နဲ့ pressure overload ကြောင့်ဖြစ်တဲ့နှလုံးရောဂါဆိုင်နိုတစ်မှာ pulmonary valve flow နဲလို့ဖြစ်တာနဲ ए, ့မြားလို့ဖြစ်တဲ့နှလုံးရောဂါဆိုပြီးခွဲခွဲခဲ့ပါတယ်နော် လောက်ဆိုရင်နားလည်မယ်ထင်ပါတယ်။နောက်တစ်ခုကတော့ acquired heart disease ဒါလေးတွေကတော့ကျွန်တော် common ဖြစ်တာတွေကိုပဲထည့်ထားပါတယ်။ rheumatic fever နဲ့ rheumatic heart disease ဒါတီတီတည်ရမယ်မြန်မာနိုင်ငံမှာ very common မှာ။နောက်တစ်ခု cardiomyopathy myocarditis เนาะ viral infection တွေဝင်တဲ့အခါမျိုးတွေမှာဆိုရင် viral carditis က very common ပေါ့။ဒါကြောင့်မို့လို့ myocarditis တွေဒီ acquired heart disease ထဲမှာထည့်ထားတာဖြစ်ပါတယ်။နောက်ပိုင်းကျွန်တော်ဒီတပုတ်ချင်းတပုတ်ချင်းစီကိုတီတီသွားပြမှာဖြစ်ပါတယ်။အဲ့တော့အခုရောက်ခဲ့တာကတော့ခြုံပြီးတော့ congenital heart disease ရော 关于它的细节，我标记了平板的。